ရိုနယ်ဒိုကိုခောက်ပြီးမက်ဆီကိုဘောလုံးနှစ်ဖျားလိုတင်စားလိုက်တဲ့ကက်စီမီရိုအားလုံးပဲမင်္ဂလာပါပြေးရှံကနေပြန်လည်ကြိုဆိုလိုက်ပါတယ်ပြီးခဲ့တဲ့ရာသီကမန်ချက်စတာယူနိုက်တက်ကနေအင်တာမိုင်ယာမီကိုအလွတ်ပြောင်းရွှေ့သွားတဲ့ကက်စီမီရိုကတော့ရိုနယ်ဒိုပရိသတ်တွေမျက်မှောင်ကျုံချင်စရာကောင်းလို့တဲ့စကားတွေကိုတောက်လျှောက်ဆိုသလိုပြောဆိုနေခဲ့ပါတယ်ဟုတ်ပါတယ်ကက်စီမီရိုဟာမက်ဆီရှိရာအင်တာမိုင်ယာမီကိုရောက်သွားတာရပ်ပိုင်းပဲရှိသေးပေမဲ့မက်ဆီနဲ့တူတွဲကစားခြင်းကြောင့်မက်ဆီနဲ့တူတွဲကစားဖို့ကလုံးဝလက်လွတ်မခံတဲ့အခွင့်အရေးဖြစ်ကြောင်းတွေပြင်မက်ဆီကိုဘောလုံးလောကရဲ့နှစ်ဖျားတစ်ပါးလို့တောင်တင်စားပြောဆိုနေတာဖြစ်ပါတယ်ခုချိန်မှာတော့သူနဲ့တူရနိုင်သမျှအောင်မြင်မှုတိုင်းကိုအတူတူစုခုချင်းရုံပါပဲဘောလုံးလောကရဲ့ဖျားသခင်မဟုတ်ရင်တောင်ကြီးကျယ်ဆုံးဘောလုံးနဲ့ဖျားတွေကတပါးဖြစ်တဲ့မက်ဆီနဲ့တူရှိနေမဲ့စက္ကန့်တိုင်းကိုအပြည့်အဝခံစားပြီးရှေ့ဆက်သွားကြပါတယ်လို့ပြီးခဲ့တဲ့ရက်ပိုင်းကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့တာပါကက်စီမီရိုလို့ပြောလိုက်ရင်လူတိုင်းကရိုနယ်ဒိုနဲ့တွဲမြင်ကြပြီးရီယယ်မှာအချိန်ကာလတစ်ခုကြာအောင်မြင်မှုရယူထားတဲ့ကစားသမားလို့ပဲတည်ထားကြတာဖြစ်ပါတယ်ကက်စီမီရိုအနေနဲ့ရီယယ်မှာ2013ကနေ2018ထိပေါ်တိုအသင်းကိုအငှားသွားရောက်ကစားခဲ့တဲ့2014-15ရာသီကလွယ်ပြီးရိုနယ်ဒိုနဲ့၄နှစ်ကြာအတူတကွလက်တွဲကစားခဲ့ကြတာပါအသင်းမှာရိုနယ်ဒိုနဲ့တူအစိုးကောင်းကိုမျှဝေခံစားခဲ့ပြီးချန်ပီယံလိဖလား၄လုံးနဲ့လာလီဂါဖလားတစ်လုံးပြင်ကမ္ဘာ့အဆင့်စူပလာပေါင်းများစွာကိုတူတူစုခုခဲ့ကြတာပါဒီလိုတန်ရုံးစင်ကမှမထောက်ရိုနယ်ဒိုကိုလေးစားဖို့မိနေတဲ့ကက်စီမီရိုကအခုမက်ဆီနဲ့တူတပွဲမှတွဲမကစားရသေးပဲဘလုံးလောကရဲ့နှစ်ဖျားလိုတင်စားလိုက်တာကတော့နည်းနည်းတော့လွန်လို့ရကြပါတယ်သူအနေနဲ့ပတ်ဝန်းကျင်အခြေအနေကြောင့်ပြောရတာလားဒါမှမဟုတ်ရိုနယ်ဒိုလိုကစားသမားမျိုးကိုမေးပြီးတကယ်စိတ်ထဲကပါလို့ပြောလိုက်တာလားဆိုတာမသိပေမဲ့ရိုနယ်ဒိုဖန်တွေကတော့ကက်စီမီရိုကိုတော်လေးဒေါသထွက်နေကြပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ